အားလုံးမင်္ဂလာပါဒီဗီဒီယိုဟာကိုကျော်စအတွက်ဖြစ်ပါတယ်ကျွန်တော်ရိုးရိုးသားသားဒီ font အသက်အကြောင်းပြောပြချင်ပါတယ်ဗျာအဥ္စာဇော်ဂျီ font အနေနဲ့ copyright ပြဿနာနေရှိပါတယ်ဒါကြောင့်ဒီ lamb year website မှာကျွန်တော်တို့ဒီမြန်မာ3 font တုံးလေးရအောင်ပါပါတယ်ကျွန်တော်ပြောပြမယ်နော်ကျွန်တော်တို့ website ပေါ်မှာကျွန်တော်ဒီ Unicode embed လို့ခေါ်တဲ့plugin install ထားခဲ့ပါတယ်ဒီ plugin မှာမြန်မာတုံးတမဟုတ်ပတောက်တမဟုတ်မိုင်းမြန်မာfont များဆိုတာတုံးလို့ရတယ်အခုတော့ကျွန်တော်တို့မြန်မာ3တုံးနေပါတယ်ဖြစ်လို့ဆိုတော့မြန်မာ3ဖတ်တာရန်လွှဲတာပေါ့ Okay ဥပမာကျွန်များဘယ်လိုပြောမလဲ။ကျွန်မကစာမျက်နှာအသစ်ကိုရုပ်ချင်တယ်ဆိုရင်ဥပမာကျွန်မရဲ့တက်တိတ်ခံချက်ကျွန်မဒီကိုရေးထားတဲ့အခါဒီဟာဇော်ဂျီလို့ရေးထားတာပေါ့။ဒါပေမဲ့ဒီ website ထွက်ကျွန်တော်တို့ဒီ Myanmar 3ကိုပြောင်းလို့ရတာပေါ့။အဲ့ဒါလို့အဲ့လိုပို့ကျွန်တော်တို့lamb year server ပေါ်မှာအ lambfw.org/danwinsoft ဝင်သွားမယ်ပြီးတော့ဒီ online myanmar phone converter ကိုနှိပ်ပါဥမာကျွန်တော် zoji ရှိရင်ကျွန်တော် blogger ဒီ zoji human เนาะကျွန်တော် firefox မှာ font default font ပြောင်းပြီးတိုင်းမယ်ဒီဟာတကယ်လို့ zoji ဖြစ်ပါတယ် copy ပြီးတော့ဒီမှာ paste ပထမ convert from zoji to unicode convert Unicode ကိုလောက်ခဲ့ပါတယ်ပြီးတော့စာမျက်နှာမှာ edit နဲ့ပြီးတော့ဒီထက်မှာ paste လုပ်ဒါပဲအနောက်ကမှခင်ဗျားကိုတင်ပေးမှာကဘလူUnicode keyboard load မှာလေးဆိုတော့ငါကိုတင်ပေးပါမယ်။ပြလဲဆိုတော့ကျွန်တော်ထင်တာကအဲ့ဒါအရေးကြီးပဲ။ကျွန်တော်တော့နည်းနည်း quick ပါရဲပါဖြစ်လဲဆိုတော့ကျွန်တော်ကဒီ Ubuntu operating system တော့အခင်ဗျာကြတော့ Windows တော့ပါရဲ။ဟုတ်ကဲ့ဒါပဲနော်။တတ